ဘောမချန် channel လေးကိုကြည့်ကြည့်အားပေးကြတဲ့ညီကိုများအားလုံးပဲမင်္ဂလာပါဒီနေ့တော့ August 3ရက်နေ့ရဲ့နောက်ဆုံးရအပြောင်းအရွှေ့သတင်းလေးတွေကိုတင်ဆက်ပေးတော့မှာပါပထမဦးဆုံးအပြောင်းအရွှေ့သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှိရင်တော့ပြီးခဲ့တဲ့နေ့ဒီကမှာအာဆင်နယ်အသင်းနဲ့အတူ FA Black ကိုစုကူးထားနိုင်ခဲ့တဲ့ Real Madrid အသင်းရဲ့ကွင်းလက်ကစားသမားဖြစ်သူ Danny Ceballos ကတော့လာမယ့်နေ့ဒီမှာ Real Madrid အသင်းရဲ့အပြောင်းအရွှေ့တာဝန်ရှိသူတွေနဲ့ပြောဆိုဆွေးနွေးမှုတွေပြုလုပ်ပြီးတော့အာဆင်နယ်အသင်းကိုအပြေးပြိုင်ထွက်ခွာဖို့အတွက်ခွင့်တောင်းခဲ့တဲ့ဆိုတဲ့သတင်းပါRear Metric အသင်းရဲ့စပိန်အသင်းရဲ့ကွင်းလက်ကစားသမားဖြစ်သူ Danny Ceballos ကတော့ပြီးခဲ့တဲ့နွေရာသီပြောင်းရွှေ့ကလေးကအာဆင်နယ်အသင်းမှာအငှားလာရောက်ကစားနေခဲ့တာဖြစ်ပြီးအာဆင်နယ်အသင်းမှာတော့လုံလောက်တဲ့ခြေစွမ်းတစ်ခုကိုပြသထားနိုင်ခဲ့တာကြောင့်နီးပြားဖြစ်သူ Mikel Arteta ကကစားသမားကိုအပြည့်အသတ်ခေါ်ယူနိုင်ဖို့အတွက်ပြင်ဆင်နေခဲ့တာပါ Real Metric အသင်းမှာလည်းအည်တွေးပြေးဝတဲ့ကစားသမားများစွာရှိနေတာကြောင့်ကစားသမားကတော့နေရာရဖို့ရုန်းကန်နေခဲ့ရမှာဖြစ်တဲ့ကြောင့်အခုလက်ရှိအသက်23နှစ်အရွယ်ပဲရှိသေးတဲ့ကွင်းလက်ကစားသမားဖြစ်သူကတော့လာမယ့်နေ့မှာအာဆင်နယ်အသင်းနဲ့ကိုအပြည့်အသတ်ပြောင်းရွှေ့ဖို့အတွက်တော့ခွင့်တောင်းခဲ့တာလည်းဖြစ်ပါတယ်ကွင်းလက်ကစားသမားဖြစ်တဲ့ Danny Ceballos ကတော့၎င်းအနေနဲ့လာမယ့်နေ့တွေမှာ Real Madrid အသင်းကနေထွက်ခွာပြီး Arsenal အသင်းနဲ့အတူအပြည့်အသတ်စာချုပ်တရက်ကိုချုပ်ဆိုခြင်းကြောင့်လည်း Arsenal အသင်းမှာကစားကြရတာ၎င်းအတွက်လာမယ့်နေ့စပိန်လက်ရွေးစင်အသင်းမှာရွေးချယ်ခံရဖို့အတွက်လုံလောက်တဲ့ခြေစွမ်းတွေကိုပြန်လည်ရရှိအောင်ကူညီပေးနိုင်ကြောင်းပြောဆိုခဲ့တာဖြစ်ပြီးကစားသမားကတော့လာမယ့်နေ့တွေမှာ Real Madrid အသင်းရဲ့အပြောင်းအရွှေ့တာဝန်ရှိသူတွေထံကနေအသင်းပြောင်းရွှေ့ရဖို့အတွက်ခွင့်တောင်းခဲ့တာလည်းဖြစ်ပါတယ်Real Madrid အသင်းရဲ့အပြောင်းအရွှေ့တာဝန်ရှိသူတွေကတော့ကစားသမားတွေပြောင်းရွှေ့ကြရာပေါင်သန်း40တိသတ်မှတ်ထားတာဖြစ်ပေမဲ့လာမယ့်နေ့ဒီမှာကစားသမားနဲ့ကလပ်အသင်းနှစ်ခုကြားပြောင်းရွှေ့ကြရာညှိနှိုင်းတဲ့အခါမှာဆိုလိုချင်တော့ဈေးကအပြောင်းအလဲဖြစ်လာနိုင်ခဲ့တာလည်းဖြစ်ပါတယ်။နွေရာသီပြောင်းရွှေ့မှာ Real Madrid အသင်းကတော့အသင်းမှာမလိုအပ်တော့တဲ့ကစားသမားတွေကိုရောင်းချဖို့ပြင်ဆင်နေတာဖြစ်ပြီး Arsenal အသင်းမှာခြေစွမ်းပြသနေတဲ့ဆိုမဲ့ Real Madrid အသင်းမှာပြန်လည်ရောက်ရှိတဲ့အခါမှာခြေစွမ်းပြသဖို့ရုန်းကန်နေရမှာကြောင့်ကစားသမားကိုရောင်းချဖို့တတော် Real အသင်းကစီစဉ်လာတာလည်းဖြစ်ပါတယ်။နီပြမီကေအာဒီတာရောက်ရှိလာပြီးကလေးကအာဆင်နယ်တင်းရဲ့ကွင်းထဲမှာအတိကကစားသမားတနည်းအားဖြင့်ခြေစွမ်းပြသထားတဲ့စပိန်လက်ရွေးစင်တင်းရဲ့ကွင်းလက်ကစားသမားဖြစ်သူကတော့လာမယ့်လေဒီမှာပရီးမီးယားလိမှာအမြန်ဆုံးပြန်လည်ကစားနိုင်မှုတွေစီစဉ်ထားတာဖြစ်တဲ့ပြင်အာဆင်နယ်တင်းရဲ့ဒုတိယဝန်စာချုပ်ချုပ်ဆိုသွားမှာဖြစ်ကြောင်းစပိန်သတင်းစာတစ်စောင်ဖြစ်တဲ့မာကာကိုပြောကြားခဲ့တာလည်းဖြစ်ပါတယ်နီးပြားဖြစ်သူမီကယ်အာဒီတာကတော့လာမယ့်နေ့ဒီမှာကလပ်အသင်းကိုတိတက်ပုံမှုအင်အားတောင့်တင်းစီစဉ်တာကြောင့်ကစားသမားများစွာကိုခေါ်ယူဖို့ပြုလုပ်နေတာဖြစ်ပြီးကလပ်အသင်းမှာအငှားလာရောက်ကစားနေတဲ့၎င်းကစားသမားကိုပါခေါ်ယူဖို့အတွက်ပြင်ဆင်လာခဲ့တာပါ2019ခုနှစ်ကမှ Real Madrid အသင်းကိုရောက်ရှိလာခဲ့တဲ့ကွင်းလင်ကစားသမားဖြစ်သူကတော့ Real Madrid အသင်းတွေပြိုင်ပွဲစုံ56ပွဲတည်းကစားပြီးထားရတဲ့ဆိုပြီးမဲ့ကစားသမားကတော့လူစားဝင်အဖြစ်နဲ့ပြိုင်ပွဲတွေအများဆုံးကိုဖြတ်တန်းခဲ့ရတာလည်းဖြစ်ပါတယ်။ဒါကြောင့်ပြီးခဲ့တဲ့နေ့ကမှ Real Madrid အသင်းကတော့၎င်းကစားသမားကိုအငှားချခဲ့တာပြီးအခုခါမှာ Arsenal အသင်းမှာခြေစွမ်းပြသနေတာကြောင့်ကစားသမားကိုခေါ်ယူဖို့အတွက်တော့ Arsenal ကပြင်ဆင်လာခဲ့တာပါ။နောက်ထပ်အပြောင်းအရွှေ့သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှိရင်တော့အက်စတန်ဗီလာအသင်းရဲ့အပြောင်းအရွှေ့တာဝန်ရှိသူတွေကတော့လာမယ့်နေ့ဒီမှာလီဗာပူးအသင်းရဲ့တိုက်စစ်ကစားသမားဖြစ်သူဒီဗောက်အိုရီဂီကိုခေါ်ယူဖို့အတွက်စတင်ကမ်းလှမ်းမှုတွေပြုလုပ်လာတယ်ဆိုတဲ့သတင်းမှာလီဗာပူးအသင်းနဲ့အတူပရီးမီးယားလိဂ်ဖလားကိုစုကူးထားနိုင်ခဲ့တဲ့တိုက်စစ်ကစားသမားဖြစ်သူဒီဗောက်အိုရီဂီကတော့လီဗာပူးအသင်းမှာလူစားဝန်ကစားသမားအဖြစ်သာကစားနေခဲ့ရတဲ့ကစားသမားလည်းဖြစ်ပြီးလာမယ့်နေ့ဒီမှာဘယ်ဂျီယံလက်ရွေးစင်တွေမှာရွေးချယ်ခံခဲ့ရတဲ့ညကြောင့်ကစားသမားကတော့အသင်းပြောင်းမှုတွေတော့အဆုံးဖြတ်လာခဲ့တာလည်းဖြစ်ပါတယ်နီးပြပြီးသူဂျာဂင်ကလော့ရဲ့လက်အောက်မှာ၎င်းလူစားဝင်ကစားခဲ့တဲ့အချိန်တိုင်းခြေစွမ်းပြသထားနိုင်ပြီးတော့အတွင်းကိုယ်တွေကိုတွင်းယူပေးထားနိုင်ခဲ့တာကြောင့်ဒီဘာဘူးတင်းရဲ့အပြောင်းအရွှေ့တာဝန်ရှိသူတွေကတော့ကစားသမားကိုဆက်လက်ထိန်းထားကြည့်နေတာဖြစ်ပြီးပြီးခဲ့တဲ့နေ့ဒီကမှာတန်းစင်းစုံကနေကက်တီလေးလူမြောက်ခဲ့တဲ့အက်စတန်ဗီလာတင်းကတော့၎င်းကစားသမားကိုခေါ်ယူဖို့အတွက်တော့ကမ်းလှမ်းမှုတွေပြုလုပ်လာခဲ့တာလည်းဖြစ်ပါတယ်အက်စတန်ဗီလာတင်းကအခုလက်ရှိမှာတော့တိုက်စစ်ကစားသမားတွေဖြစ်တဲ့ဝီစလီနဲ့စမန်တာတို့လိုကစားသမားတွေရှိနေတယ်ပဲဝီစလီဆိုတဲ့ကစားသမားကတော့မကြာခဏအသင်းမှာတန်ရာရရှိနေတယ်လို့စမန်တာကလည်းတိုက်စစ်ရည်သွေးပြေးဝမှုရှိတာကြောင့်ကစားသမားနှစ်ယောက်လုံးကိုအားမရနေတာဖြစ်ပြီးလာမယ့်နေ့ဒီမှာဂျက်ဂရီလစ်နဲ့တူတွဲကစားနိုင်မယ့်ကစားသမားတွေကိုရှာဖွေဖို့အတွက်ပြင်ဆင်ထားတာလည်းဖြစ်ပါတယ်လီဗာပူးတင်းမှာတော့အခုလက်ရှိတိုက်စစ်ကစားသမားဖြစ်ရောဘတ်တိုဖာမီနိုနဲ့ဒီဘောက်အိုရီဂီတို့လိုကစားသမားတွေကတိုက်စစ်မှုစစ်စစ်ဖြစ်ရက်တည်နေတာဖြစ်ပြီးလာမယ့်နေ့မှသာဒီဘောက်အိုရီဂီကိုရောင်းချခဲ့ပါကကစားသမားအပြောင်းလဲပြုလုပ်ဖို့ရတဲ့လီဗာပူးတင်းကတော့နောက်ထပ်တိုက်စစ်ကစားသမားတယောက်ကိုမဖြစ်မနေခေါ်ယူရဖို့အတွက်ကြုံနာရတာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့ဇန်နဝါရီပြောင်းရွှေ့ကမှခေါ်ယူခဲ့တဲ့တောင်မန်ကစားသမားဖြစ်သူဂျပန်ကစားသမားတာကူမီမီနာမီနိုကတော့တောင်မန်ကစားသမားဖြစ်သူကစားနိုင်တာကြောင့်နီးပြားဖြစ်သူယာကင်ကလော့ကတော့နောက်ထပ်တိုက်စစ်ကစားသမားတယောက်ကိုရှာဖွေမှုတွေပြုလုပ်နေခဲ့တာလည်းဖြစ်ပါတယ်။အက်စတန်ဗီလာအသင်းကတော့ပေါင်25သန်းနဲ့ခေါ်ယူခဲ့တဲ့ဝီစလီကအသင်းမှာလက်ရှိခြေစွမ်းပြသနိုင်ခြင်းမရှိဘဲဒဏ်ရာပြဿနာတွေများစွာနဲ့ရုန်းကန်နေခဲ့ရတာကြောင့်လာမယ့်နေ့ဒီမှာဒီထက်ပိုမိုကောင်းမွန်တဲ့ခြေစွမ်းတွေကိုအသင်းကပိုင်ဆိုင်ချင်တာကြောင့်ကစားသမားများစွာကိုအပြောင်းအလဲပြုလုပ်ဖို့ကြိုးစားနေခဲ့တာဖြစ်ပြီးလီဗာပူးအသင်းရဲ့တိုက်စစ်ကစားသမားဖြစ်သူဒီဘောက်အိုရီဂီကိုခေါ်ယူဖို့အတွက်တော့အဓိကပြင်ပအဖြစ်လာမယ့်နေ့ရက်ဒီပြောင်းရွှေ့နေ့ရက်တွေမှာပြင်ပထားလာခဲ့တာပါ။ဒါကြောင့်လာမယ့်နေ့ဒီမှာတိုက်စစ်ကစားသမားဖြစ်သူဒီဘောက်အိုရီဂီကအက်စတန်ဗီလာအသင်းကိုပြောင်းရွှေ့လာနိုင်မလားဆိုတာတော့စိတ်ဝင်စားဖွယ်ကောင်းနေခဲ့တာလည်းဖြစ်ပါတယ်။
နောက်ထပ်ပြောင်းရွှေ့သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှင်တော့မန်ချက်စတာယူနိုက်တက်တင်ရဲ့ပြောင်းရွှေ့တာဝန်ရှိသူတွေနဲ့နီးပြားဖြစ်သူအိုလီဂန်နာဆိုရှာတို့ကတော့ပြီးခဲ့တဲ့အင်ကာနီကမှာဦးပါနဲ့တင်ရဲ့တိုက်စစ်ကစားသမားဖြစ်သူရာဝူဂျီမီနက်ကိုခေါ်ယူဖို့အတွက်ကန့်လန့်မှုတွေပြုလုပ်ခဲ့တယ်ဆိုတဲ့သတင်းမှာမက္ကဆီကိုတိုက်စစ်ကစားသမားဖြစ်သူရာဝူဂျီမီနက်ကတော့ဒီယာဒီပရီးမီးယားလိမှာဦးပါဟန်နဲ့တွင်တဲ့အဓိကအတွင်းကိုတွေကိုတိုင်ခံအတွင်းပေးနေတဲ့ကစားသမားတယောက်ဖြစ်ပြီးအသက်အရွယ်29နှစ်ရှိနေပြီဖြစ်တာကြောင့်ဦးပါဟန်အတင်းကတော့ရောင်းချခြင်းစိတ်မရှိတော့လဲပဲမန်ချက်စတာယူနိုက်တက်အတင်းကတော့အတင်းရဲ့လက်ရှိတိုက်စစ်ကစားသမားတွေကိုအစားထိုးပြီးတော့အည်သွေးပြုတ်ရတဲ့ကစားသမားတွေနဲ့စတင်နေတာကြောင့်၎င်းကစားသမားကိုခေါ်ယူဖို့အတွက်ပြင်ဆင်လာတာဖြစ်တယ်လို့ BBC Sport ကဖော်ပြထားခဲ့တာပါနီးပြဖြစ်သူနူလူဆန်တိုရဲ့လက်အောက်မှာအကောင်းဆုံးခြေစွမ်းတွေကိုပိုင်ဆိုင်ပြီးတော့အသင်းအတွက်အရေးကြီးတဲ့အတွင်းကိုတွေကိုတွင်းယူပေးထားနိုင်ခဲ့တဲ့တိုက်စစ်ကစားသမားဖြစ်သူရာအူဂျီမီနာကတော့လာမယ့်နေ့တွေမှာဥရောပအသင်းကြီးတစ်ခုခုကိုပြောင်းလဲသွားဖို့ကြိုးစားနေတာဖြစ်ပြီးဦးပါရန်အသင်းနဲ့ချန်ပီယံလိဝင်ခွင့်ရရှိခဲ့ခြင်းမရှိတာကြောင့်ကစားသမားကတော့ United အသင်းကိုအလွယ်တကူပြောင်းရွှေ့သွားနေတာလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်တင်မှာတော့ခုလက်ရှိတိုက်စစ်ကစားသမားတွေဖြစ်အန်တိုနီမာရှယ်နဲ့တရုတ်ကလပ်အသင်းကနေအငှားလာရောက်ကစားနေတဲ့ဦးဒီယန်အီကာလိုတို့ကစားသမားတွေရှိနေတော်လည်းပဲအီကာလိုကတော့တခါတလေမှပွဲထွက်ကစားခွင့်တခါတလေမှအရန်ကုန်ကနေထလာပြီးတော့လူစားကွန်ကစားသမားဖြစ်တာကစားနေခဲ့ရတဲ့ပွဲဖြစ်တယ်လို့တိုက်စစ်ကစားသမားဖြစ်သူမာရှယ်ကလည်းဒီနောက်ပိုင်းမှာသာကိုးပေါက်ပြန်တွေးခဲ့တာကြောင့်နီးပြဖြစ်သူအိုလီဂန်နာဆူရှာကတော့အရေးပေါ်တိုက်စစ်ကစားသမားတယောက်ကိုမဖြစ်မနေခေါ်ယူဖို့အတွက်ပြင်ဆင်လာခဲ့တာပါဥရောပချန်ပီယံလိဂ်ကိုဝင်ခွင့်ရရှိသွားခဲ့ပြီးဖြစ်တာကြောင့် United အသင်းကတော့လာမယ့်နေ့ဒီမှာအသင်းရဲ့တိုက်စစ်ခံစင်းတဲ့ကွင်းလယ်ကစားသမားတွေကိုအကောင်ဆုံးပြုပြင်သွားဖို့ကြိုးစားနေတာဖြစ်ပြီးအခုဆိုလို့ရှိရင်တော့ပထမဦးဆုံးဦးစားပေးပြည့်မဲ့ဖြစ်ရာဝူဂျီမီနက်နဲ့ဂျေဒန်ဆန်ဂျိုတို့ကိုအရေးခေါ်ယူဖို့အတွက်ပြင်ဆင်လာခဲ့တာလည်းဖြစ်ပါတယ်ပြီးခဲ့တဲ့နေရာဒီအပြောင်းရွှေ့ကမှအပိသက်စာချုပ်ချုပ်စုခေါ်ယူနိုင်ခဲ့တဲ့မက္ကဆီကိုတိုက်စစ်ကစားသမားဖြစ်သူရာအူဂျီမီနာကတော့၎င်းဟာအသက်29နှစ်အရွယ်ရှိနေပြီဆိုပေမဲ့ဦးပါဟန်လိုအသင်းမျိုးမှာတကယ်ကိုကောင်းမွန်တဲ့အရေးတွေ့တွေပြသထားပြီးတော့အသင်းအတွက်အရေးပါတဲ့အတွင်းကိုတွေကိုတွင်းယူပေးထားနိုင်တဲ့ကစားသမားတယောက်ဖြစ်တာကြောင့်လာမယ့်နေရာဒီအပြောင်းရွှေ့မှာ၎င်းတိုက်စစ်ကစားသမားကိုခေါ်ယူဖို့တိုက်တော့ဂျူဝင်တက်နဲ့ PSG လိုအသင်းမျိုးတွေကလည်းစောင့်ကြည့်လာတာလည်းဖြစ်ပါတယ်အကြောင်း United အတင်းကတော့ပြီးခဲ့တဲ့အင်ကာနီကလေးက၎င်းကစားသမားကိုလက်ဦးမူရယူဖို့အတွက်အောင်းတန်း40ခန်းဒီပြပြစတင်ကန့်လန့်မှုတွေပြုလုပ်ထားတာဖြစ်တယ်လို့တော့ Daily Mail သတင်းစာကဖော်ပြထားခဲ့တာပါနောက်ထပ်ပြောင်းရွှေ့သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှင်တော့ Barcelona အတင်းကနေပြီးတော့ရောင်းချခြင်းနဲ့ Brazil ကွင်းရဲ့ကစားသမားဖြစ်သူ Philippe Coutinho ကိုခေါ်ယူဖို့အတွက် Premier League ကလေးအတင်းများစွာကစတင်စိတ်ဝင်စားမှုတွေပြလာတယ်ဆိုတဲ့သတင်းမှာဘိုင်ယန်မြူနစ်အတင်းမှာ200ဒီအငှားသွားရောက်ကစားနေခဲ့ရတဲ့ဘရာဇီးတင်းရဲ့ကွင်းလယ်ကစားသမားဖြစ်သူဖီလီပီကော်တီညိုကတော့ဘာစီလိုနာတင်းကို2018ခုနှစ်ဇန်နဝါရီပြောင်းရွှေ့ကာလကမှပေါင်142တန်းနဲ့ရောက်ရှိခဲ့တာဖြစ်ပြီးမြဲဘာစီလိုနာတင်းမှာတော့ပုံမှန်ခြေစွမ်းပြသဖို့ရုန်းကန်ခဲ့ရတာလည်းဖြစ်ပါတယ်။ဒါကြောင့်အတင်းရဲ့ပြောင်းရွှေ့တာဝန်ရှိသူတွေကတော့ဘိုင်ယန်မြူနစ်အတင်းကို200ဒီအငှားစာချုပ်နဲ့ဆေးလွတ်လိုက်ခဲ့တာဖြစ်ပြီးအခုဆိုလို့ရှိရင်တော့ကစားသမားကတော့ဘာစီလိုနာတင်းကိုပြန်လည်ရောက်ရှိလာရတော့မှာလည်းဖြစ်ပါတယ်။အဲကြောင့်လာမယ့်နေ့ဒီမှာဘာစီလိုနာတင်းရဲ့ပြောင်းရွှေ့တာဝန်ရှိသူတွေကကလပ်အသင်းကိုအကောင်းဆုံးပြင်ဆင်ဖို့ကြိုးစားနေတာဖြစ်ပြီးဝယ်တင်တဲ့လူတွေကိုထပ်မံဝယ်ယူနိုင်မှုအတွက်အသင်းမှာလက်ရှိအသုံးမပြုလိုတော့တဲ့ကစားသမားတွေကိုရောင်းချဖို့အတွက်တော့ပြင်ဆင်လာခဲ့တာပါဒီတွေကမှဈေးကြီးပေးပြီးခေါ်ယူခဲ့တဲ့ကော်တီညိုတယောက်လည်းအပါဝင်ဖြစ်နေတာဖြစ်ပြီးလာမယ့်နေ့ဒီမှာဘာစီလိုနာတင်းကတော့၎င်းတို့ရဲ့ကွင်းနဲ့ကစားသမားဖြစ်သူကော်တီညိုကိုဘယ်တင်းကိုပဲဖြစ်ဖြစ်ပေါင်တန်း80များနဲ့ရောင်းချသွားမှာဖြစ်ကြောင်းနဲ့တကယ်ဖြစ်အပြည့်အသက်ရောင်းချနိုင်ခဲ့ခြင်းမရှိပါကအငှားသဘောနဲ့လည်းကစားသမားကိုဆေးလွတ်သွားဖို့ရှိနေတယ်ဆိုပြီးတော့ Daily Mail သတင်းစာကတော့ဖော်ပြထားတာလည်းဖြစ်ပါတယ်ပြီးခဲ့တဲ့နေ့ဒီကတော့ကော်တီညိုလိုကစားသမားမျိုးကိုဘာစီလိုနာတင်းကအသင်းရဲ့လာမယ့်အနာဂတ်အစီအစဉ်တွေမှာပါဝင်ခြင်းမရှိတော့ဘူးဆိုပြီးတော့ကစားသမားနဲ့တွေ့ဆုံဆွေးနွေးပြီးတော့ပြောဆိုထားခဲ့တာတွေဖြစ်နေတာကြောင့်ကစားသမားကိုယ်တိုင်ကလည်းလာမယ့်နေ့ဒီမှာအင်္ဂလန်ကလပ်အသင်းတစ်ခုခုကိုပြန်လည်သွားဖို့ကြိုးစားနေတာဖြစ်ပြီး၎င်းကစားသမားကိုခေါ်ယူဖို့အတွက်တော့အင်္ဂလန်ကလပ်အသင်းတွေဖြစ်တဲ့အာဆင်နယ်စပါးလက်စတာစီးတီးချယ်ဆီးလိုအသင်းမျိုးတွေကခေါ်ယူဖို့စိတ်ဝင်စားနေတာဖြစ်တယ်ဆိုပြီးတော့ Daily Mail ကဖော်ပြထားခဲ့တာလည်းဖြစ်ပါတယ်ပြီးခဲ့တဲ့နေ့ကမှ FA Villa ကိုစုကူထားနိုင်ခဲ့တဲ့အာဆင်နယ်တင်ကတော့လာမယ့်နေရာဒီပြောင်းရွှေ့ဒီမှာနီးပြဖြစ်သူမီကယ်အာဒီဒါကကလပ်အသင်းရဲ့ပြောင်းရွှေ့တာဝန်ရှိသူတွေကိုကော်တီညိုလိုကစားသမားမျိုးကိုအရခေါ်ယူပေးဖို့အတွက်တောင်းဆိုမှုတွေပြုလုပ်ထားတာလည်းဖြစ်တယ်ဆိုပြီးတော့ London Evening News သတင်းစာကတော့ဖော်ပြထားခဲ့တာလည်းဖြစ်ပါတယ်နောက်ထပ်သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှင်တော့ဘာစီလိုနာအသင်းရဲ့ပြောင်းရွှေ့တာဝန်ရှိသူတွေကလာမယ့်နေ့ဒီမှာကလပ်အသင်းရဲ့နီးပြဖြစ်သူစီတိန်ကိုထုတ်ပေးပြီးပထမဆုံးခန့်အပ်ဖို့အတွက်တာဂတ်ထားနေတဲ့နီးပြဖြစ်သူကတော့အာဂျင်တီးနားလူမျိုးတစ်ယောက်ဖြစ်တဲ့ပိုချက်တီနိုဖြစ်တယ်ဆိုပြီးတော့ပြောဆိုထားတဲ့သတင်းမှာစပိန်ဒီရင်းသားတောင်ဖြစ်တဲ့မာကာရဲ့ဖော်ပြချက်ရတော့ဘာစီလိုနာတင်းဟာပြီးခဲ့တဲ့နှစ်ဒီကမှ၎င်းတို့အတင်းရဲ့ကနဝင်ကွင်းလယ်ကစားသမားဟောင်းဖြစ်သူဇာဗီနဲ့လာမယ့်နေရာဒီပြောင်းရွှေ့ဒီမှာစာချုပ်ချုပ်တော့မယ်ဆိုပြီးတော့သတင်းတွေဖော်ပြထားတော်လည်းပဲအခုကမှဆိုလို့ရှိရင်တော့အတွေ့အကြုံရင်းကျက်ပြီးသားနီးပြတယောက်ဖြစ်တဲ့ပူချက်တီနိုကိုခန့်အပ်ဖို့အတွက်ပြင်ဆင်လာတာဖြစ်တဲ့ဆိုပြီးတော့ပြောင်းလဲဖော်ပြထားတာလည်းဖြစ်ပါတယ်ဒါပြင်နီးပြပြည်သူပိုချက်တီနိုကလည်းပြီးခဲ့တဲ့နေ့ဒီကမှ၎င်းဟာလာမယ့်နေ့ဒီမှအမြန်ဆုံးအနေနဲ့နီးပြဘွားတွေကိုပြန်လည်ဝင်ရောက်ချင်းချောင်းပြောဆိုထားမှုတွေရှိနေတာကြောင့်လာမယ့်နေ့ဒီမှာတော့ပိုချက်တီနိုကိုအရခေါ်ယူနိုင်မလားဆိုတာတော့စောင့်ကြည့်ဖို့ကောင်းနေကြတာလည်းဖြစ်ပါတယ်။နီးပြပြည်သူပိုချက်တီနိုရဲ့နောက်ဆုံးရာသီလက်ထက်မှာစပါတင်ဟာတော့ဖျော်ပြဲဖြစ်ခဲ့ရတာဖြစ်ပြီးနီးပြပြည်သူပိုချက်တီနိုကိုထုတ်ပေကနောက်ထပ်နီးပြတယောက်ဖြစ်တဲ့မော်ရီညိုနဲ့အတူအစားထိုးခန့်အပ်ထားခဲ့တာလည်းဖြစ်ပါတယ်။
စပါးသင်္ကားထုတ်ပယ်ပြီးခဲ့တဲ့နောက်ပိုင်းမှာအခုချိန်ထိအတင်းလက်မဲ့ဖြစ်နေတဲ့နီးပြပြည်သူ့ဘုချက်တီနိုကတော့လာမယ့်နေ့ဒီမှာနီးပြတယောက်အဖြစ်နီးပြဘွားတွေကိုပြန်လည်ဝင်ရောက်တော်မှာဖြစ်တဲ့ဆိုပြီးတော့တရားဝင်ပြောဆိုထားမှုတွေရှိနေတာကြောင့်ဘာစီလိုနာသင်္ကားတော့၎င်းနီးပြပြည်သူကိုခေါ်ယူဖို့အတွက်တော့ပြင်ဆင်လာခဲ့တာပါအတင်းရဲ့အပြောင်းအရွှေ့တာဝန်ရှိသူတွေကတော့လာမယ့်နေရာဒီပြောင်းရွှေ့နေဒီမှာကလပ်အတင်းတစ်ခုလုံးမှာမကနီးပြဖြစ်သူနေရာပါအပြောင်းအလဲပြုလုပ်ဖို့ကြိုးစားနေကြတာဖြစ်ပြီးအဲ့ဒီနီးပြဖြစ်သူနေရာအတွက်စီတိန်ကိုထုတ်ပယ်ပြီးတော့ပိုချက်တီနိုကိုလာမယ့်နေ့ဒီမှာခန့်အပ်တော့မယ်ဆိုပြီးတော့သတင်းစာတွေကဖော်ပြထားကြတာလည်းဖြစ်ပါတယ်အခုလက်ရှိအတင်းရဲ့ဥက္ကဋ္ဌဖြစ်သူဂျိုးဆက်ဘာတိုမျိုးကတော့အတင်းရဲ့ပြည်သက်တော်တော်များများကအတင်းရအခုချိန်ဒီဘာအပြောင်းအရွှေ့ရာဒီကိုမှစတင်ခဲ့ရခြင်းမရှိသေးတာကြောင့်ဝေဖန်မှုတွေမြင့်တက်နေတာဖြစ်ပြီးအတင်းရဲ့ဥက္ကဋ္ဌဖြစ်သူဘာတိုမျိုးကရန်ကလည်းပြီးခဲ့တဲ့တနင်္လာနေ့ကတော့လာမယ့်နေ့ဒီမှာစပါအတင်းရဲ့နီးပြဟောင်းဖြစ်သူပူချက်တီနိုကိုခန့်အပ်ဖို့အတွက်တော့အရန်တင်းဖြစ်နေပြီဆိုပြီးတော့ပြောဆိုသွားခဲ့တာလည်းဖြစ်ပါတယ်ဟုတ်ကဲ့ဒါလေးတွေကတော့ဩဂတ်စ်လ3ရက်နေ့ရဲ့နောက်ဆုံးရအပြောင်းအရွှေ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါနောက်နေ့ဒီမှာလည်းအခုလိုမျိုးနောက်ဆုံးရအားကစားသတင်းတွေကိုအချိန်နဲ့မျှတင်ဆက်ပေးသွားအောင်ပါဖြစ်တာကြောင့်သတင်းတွေကိုလက်မလို့သိချင်ဘူးဆိုလို့ရှိရင်တော့ပေါ်ပေါ်မချမ်း channel လေးကို subscribe လုပ်ထားပြီးပို့တောင်းဆိုလိုက်ရပါတယ်ကြည့်ကြည့်အားပေးခဲ့တဲ့ညီကိုများအားလုံးကိုကျေးဇူးတင်ပါတယ်